ကိုင်ပဋိပက္ခတက်ရောက်မှုများမှာပညာရေးကိုကာကွယ်ခြင်းကျောင်းဒါမှမဟုတ်တက္ကသိုလ်တွေကိုဥတီတိုက်ခိုက်တာမပြုလုပ်ရပါဘူး။ကျောင်းတက္ကသိုလ်တွေဟာပြည်သူပိုင်အရာဝတ္ထုတွေဖြစ်တာကြောင့်တိုက်ခိုက်မှုကနေကာကွယ်ပိုင်ခွင့်ရှိပါတယ်။လက်နက်ကိုင်ပဋိပက္ခကာလတွေထဲစစ်ရေးရည်ရွယ်ချက်အတွက်ကျောင်းတက္ကသိုလ်တွေကိုအသုံးမပြုရပါဘူး။၎င်းတို့ကိုစွန့်ခွာထားသည်ဖြစ်စေရွှေ့ပြောင်းထားသည်ဖြစ်စေစစ်ရေးအသုံးပြုပါကတိုက်ခိုက်မှုမှကာကွယ်ပိုင်ခွင့်ဆုံးရှုံးစေပါတယ်။ကျောင်းနဲ့တက္ကသိုလ်အနီးတစ်ဝိုက်မှာစစ်တပ်ဂိတ်တွေဒါမှမဟုတ်စစ်ဖက်ဆိုင်ရာစစ်ရေးပစ္စည်းတွေထားတာအသုံးပြုတာမျိုးမပြုလုပ်ရပါဘူး။ထို့သောပြုလုပ်ခြင်းကပညာရေးနဲ့ကလေးတွေကိုအန္တရာယ်ကြီးမားစေပါတယ်။လက်နက်ကိုင်ပဋိပက္ခကာလထဲရန်သူဘက်မှကျောင်းတို့မဟုတ်တက္ကသိုလ်ကိုစစ်ရေးရွယ်ချက်ဖြစ်အသုံးပြုနေပါကတိုက်ခိုက်မှုမပြုလုပ်မီအခြားဖြစ်ရှင်နည်းများအလုံးကိုအရင်ဆုံးစဉ်းစားရပါမယ်။အသက်16နှစ်အောက်ကလေးတွေကိုစစ်သားအဖြစ်မဆုဆောင်ရပါ။ကျောင်းအတွင်းကျောင်းတို့သွားလာနေစဉ်ဒါမှမဟုတ်ကျောင်းမှပြန်လာနေစဉ်ကလေးတွေကိုစစ်သားအဖြစ်ဆုဆောင်ခြင်းဟာပညာရေးအပေါ်တိုက်ခိုက်မှုဖြစ်ပြီးနိုင်ငံတကာလူသားချင်းစာနာမှုစံနှုန်းတွေကိုပြင်းထန်စွာချိုးဖောက်ခြင်းပဲဖြစ်ပါတယ်။ကျောင်းသားကျောင်းသူများဆရာဆရာမများနဲ့ပညာရေးတွင်ပါဝင်သူများအားတိုက်ခိုက်ခြင်းချင်းချောက်ခြင်းအနှောက်အယှက်ပေးခြင်းဖန်ဆီးခေါ်ဆောင်ခြင်းတို့မဟုတ်အခြားချိုးဖောက်မှုများကိုမပြုလုပ်ရပါ။လက်နက်ကိုင်ပဋိပက္ခကာလအတွင်းကလေးအားလုံးပညာရေးရရှိနိုင်စေရန်လိုအပ်သည့်အစီအမံများကိုဆောင်ရွက်ပေးရပါမည်။ဒါအပြင်ပညာရေးပေါ်တိုက်ခိုက်မှုများကိုကာကွယ်ရန်နဲ့တုံ့ပြန်ရန်အစီအစဉ်များကိုလည်းမြင့်တင်ရပါမည်။ဤစည်းမျဉ်းများကိုလက်တွေ့ကျင့်သုံးရပါမည်။ရန်သူဘက်မှမလိုက်နာပါကလည်းမိမိဘက်မှဆက်လက်လေးစားလိုက်နာရပါမည်။